မင်္ဂလာပါရှင်ကျမတို့ဝန်ဒီပါ TV ရုပ်မြင့်တင်ကြရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်မြန်မာနိုင်ငံသတင်းတွေကမ္ဘာသတင်းတွေနဲ့တူအားကစားသတင်းတွေကိုရှုစားမှာပါရှင်ကရင်နီပြည်နယ်လွိုက်ကော်မြို့ခြေဆိုင်ကမ္ဘာကုလသမဂ္ဂအဖွဲ့အစည်းများ UN နဲ့အစိုးရမဟုတ်တဲ့နိုင်ငံတကာအဖွဲ့အစည်းများ INGO တို့ကဝန်ထမ်းတွေနဲ့မိသားစုဝင်228ယောက်ကိုဘေးကင်းလုံခြုံရေးကိုရွှေ့ပြောင်းပေးနိုင်ခဲ့တယ်လို့ကရင်နီပြည်ဂျာကာလာအုပ်ချုပ်ရေးကောင်စီ IEC နဲ့အမျိုးသားညီညွတ်ရေးအစိုးရ NUG တို့ကနိုဝင်ဘာလ18ရက်နေ့မှာထုတ်ပြန်လိုက်ပါတယ်ဝန်ထမ်းတွေကိုဘေကင်းစွာရွှေ့ပြောင်းနိုင်မှုအတွက်ရှေ့တန်းမှာတိုက်ပွဲဝင်နေကြတဲ့ KNDP တော်လှန်ရေးတပ်ပေါင်းစုံကစစ်စင်ရေးမှုတွေနဲ့ IEC NUG တို့ညှိနှိုင်းပြီးပြစ်ခတ်တိုက်ခိုက်မှုရှော့ချကစီစဉ်ပေးခဲ့ကြရလို့ဆိုပါရယ်လက်ရှိအချိန်မှာတော့ UN နဲ့ INGO ဝန်ထမ်းတွေနဲ့မိသားစုဝင်တွေလိုက်ပါလာတဲ့မော်တော်ယာဉ်33စင်းပါယာဉ်တန်းဟာလွိုက်ကော်မြို့ကနေတောင်ကြီးဘက်ကိုဘေကင်းလုံခြုံစွာနဲ့ရွှေ့ပြောင်းနိုင်ခဲ့ပြီဖြစ်ပါတယ်စစ်ပေးဆောင်တွေအတွက်တော့နေထိုင်စားသောက်ဖို့ပါကြက်တဲနေပြီးလိုက်ကော်ကထွက်လာတဲ့သူတွေကတောင်ကြီးခရိုင်တဲကမြို့တွေကိုအများဆုံးသွားကြတယ်လို့ IEC တာဝန်ရှိသူကိုပညာကပြောပါရတယ်။ UN နဲ့ INGO ဝန်ထမ်းတွေဘေကင်းလုံခြုံစွာထွက်ခွာနိုင်ခဲ့တဲ့လိုက်ကော်မြို့မှာတော့ပိတ်မိနေတဲ့ပြည်သူတွေကအနေအဆုံတွင်ကျန်ရှိနေဆဲဖြစ်ပါရဲ့ရှင်။ရခိုင်ပြည်နယ်မှာစစ်ကောင်စီကရေချောင်းလန့်နဲ့ကုန်းချောင်းလန့်တွေအားလုံးကိုပိတ်ဆို့ထားပြီးတဲ့နောက်73စီပြက်လက်လာနေပြီးဝယ်ယူရတာခက်ခဲနေတယ်လို့ဒေသတွင်းနေထိုင်သူတွေကပြောကြပါရယ်။မြောက်ဦးမှာတော့73စီရောင်းဝယ်တဲ့ဆိုင်တွေတဆိုင်မှမဖွင့်တော့ဘဲအရန်လိုအပ်နေတဲ့သူတွေခက်ခက်ခဲခဲရှာဝယ်နေကြရကဈေးတင်ရောင်းနေကြတယ်လို့လည်းမြောက်ဦးမြို့ဒေသခံတယောက်ကပြောပါရယ်။ရခိုင်ကမြို့နယ်တချို့မှာလက်ရှိ73စီပေါက်ဈေးဟာ92တက်လီတာကို3500ကျပ်ထိရှိနေပြီးလမ်းကြောင်းတွေမပိတ်ခင်ဈေးနှုန်းကတော့2500လောက်ပဲရှိခဲ့ပါရယ်။73စီဝယ်ယူရခက်ခဲနေတဲ့အခြေအနေတွေကြောင့်လူမှုကူညီကယ်ဆယ်ရေးအသင်းတွေအနေနဲ့အခက်တွေ့နေကြတယ်လို့စစ်တွေမြို့ကရွှေရောင်မြစ်တာဖောင်ဒေးရှင်းရဲ့တာဝန်ရှိသူတယောက်ကလည်းပြောပါရယ်။စစ်ကောင်စီကရခိုင်ပြည်အနက်ကလမ်းကြောင်းတွေပိတ်ပြီးတဲ့နောက်ပိုင်းစက်သုံးစီအဓိကအသုံးပြုလောက်ကန်ရတဲ့လုပ်ငန်းရှင်တွေဟာအများအပြားဝယ်ယူတူလောင်ခဲ့ကြတာကြောင့်ဒီလိုရပ်ပိုင်းတွေမှာစီပြက်လက်တာတွေဖြစ်လာတယ်လို့လည်းဒေသခံတွေကပြောကြပါတယ်ရှင်။မြဝတီမြို့တစ်ဖက်ကထိုင်းနိုင်ငံမဲဆောက်မြို့မှာຫນွေဦးတော်လည်ရင်တန်ဃာတော်တွေကိုအမှုထားပြီးထိုင်းမြန်မာစုပေါင်းဘုံကတိပွဲကိုပြုလုပ်ကျင်းပခဲ့ကြပါတယ်။ဒီသတင်းကိုတော့ကိုမောင်တူပေးပို့ထားတာပါရှင်။ဟုတ်ကဲ့ပါနယူးဝစ်ရွှေပြောင်းမြန်မာစာသင်ကျောင်းကကမ္ဘာကထပြုလုပ်ပြီးမြန်မာလူမျိုးတွေနဲ့ထိုင်းလူမျိုးအတူရှင်တွေရဲ့စုပေါင်းမဟာဘုံကတိဟာနေဦးတန်ဃာတော်တွေကိုအမှုထားပြီးပြုလုပ်ခဲ့ကြတာပါထိုင်းနိုင်ငံသားများနဲ့မြန်မာနိုင်ငံသားများနော်ဒီကနေ့စုပေါင်းပြီးတော့ခင်းတဲ့ဘုံကတိမျိုးဖြစ်ပါတယ်ဒီမုတ်တိဒုက္ခပေါ့လွတ်မြောက်မှုချမ်းသာကိုကျင်းတို့နိုင်ငံကြီးဟာဆင်းရဲဒုက္ခတွေကနေပြီးတော့လွတ်မြောက်ပါစေဒီကျင်းတို့စူပေါင်းပြီးတော့ဒီကျင်းတို့ဒါစူပေါင်းကထိန်ချင်းတော့နော်နယူးဝေချောင်းကကထိန်ကထိန်ကြီးမှုပြီးတော့ခင်းချင်းနဲ့အဲ့ဒီမှာနယူးဝေချောင်းကကျွန်မကတက်နိုင်သလားအလူငွေထည့်ဝင်ပြီးတော့လာတဲ့အတွက်အရင်ပဲကျေးဇူးဟိုဝန်တာပီတီဖြစ်တယ်ပေါ့နော်ဒီအလူပေါ်မှာဝန်တာပီတီဖြစ်တယ်ကျွန်မတို့မလူရတာလည်းကြာပြီပေါ့နော်အဲ့တော့လူရတာလည်းဆရာတော်ဦးမင်းသုံးယောက်ကိုဦးထိတ်တာပြီးလူရတာဖြစ်တဲ့အတွက်အရင်ပဲပီတီထုံးလာတာဖြစ်ပါလေရှင်လူတိုင်းချင်းအခုလိုစူပေါင်းကထိန်ပြုလုပ်ခွင့်ရရှိခဲ့ကြပေမဲ့ကိုမိခင်မွေးရတိုင်းပြည်မှာပြုလုပ်ကြရတဲ့ကထိန်ရိုးရပွဲနဲ့တော့ကွာခြားနေတယ်လို့ပြောနေကြတာပါ။အများကြီးကွာတာပေါ့ကိုမိကိုရေကိုဒေသကထိန်ဆိုတာကိုလူမျိုးတွေနဲ့လောက်ရတာလေဒီမှာကျတော့ထိုင်းနေနဲ့လောက်ရတဲ့ခါကျတော့လေကိုဒေသရဲ့ traditional ကိုတိတ်ဖော်ပြလို့မရတဲ့အပိုင်းအများကြီးရှိတာပေါ့အမကထိန်ချင်းညင်လဲနားမြစ်ဒီမှာအမြန်ဆုံးတော့ကိုကြည့်ကဒါကိုကြည့်ကမှာတော့ပြန်ပြီးတော့ကိုနေရာမှာပြန်ပြီးတော့ကြုံနေတော့ဒီကွာလဲစီတော့ဗျာကျွန်တော်တို့ကိုနေမှာကိုနိုင်ငံမဟုတ်တဲ့အတွက်ကြောင့်တော့ဒီညနေကမှာလာရောက်ပြီးတော့လောက်ကန်ရတဲ့အတွက်ကြောင့်တော့နည်းနည်းလေးခက်ခဲလေးတော့သွားလာလေးဒီခက်ခဲလေးတွေတော့နည်းနည်းတော့တော့ရှိပါတယ်ပေါင်းတို့အမြမြပေးဝေပါဤကျွန်တော်တို့ဤကိုဆောင်နှမဘလို့ပဲဖြစ်ဖြစ်တိုင်းတစ်ပါးကိုအကြောင်းမျိုးမျိုးကြောင့်ရောက်ရှိလာနေကြတဲ့မြန်မာနိုင်ငံသားတွေဟာရောက်ရာနေရာတိုင်းမှာအခုလိုကထိန်ပွဲတော်အပြင်ရိုးရာပွဲတွေကိုဝင်ရောက်ဆင်နွှဲကြလိမ့်ရှိတာပါခင်ဗျာကျွန်တော်မောင်ဒူပါ
ရှမ်းပြည်နယ်နဲ့ကရင်ပြည်နယ်အစက်ကမိုးပြဲမြို့မှာစစ်ကောင်စီတပ်ရဲ့အရေးပါတဲ့စစ်တော်ရာကုန်းကိုတိမ်းတဲ့တိုက်ပွဲအတွင်ကြဆုံးခဲ့တဲ့ကရင်အမျိုးသားများကာကွယ်ရေးတပ် KNDF တပ်ရင်း71ကရဲဘော်3ယောက်ရဲ့ဇာပနအခမ်းအနားကိုနိုဝင်ဘာလ18ရက်နေ့မှာပြုလုပ်ခဲ့လို့သိရပါဗျ။စစ်တော်ရာကုန်းတိမ်းတိုက်ပွဲရဲ့နိုဝင်ဘာလ15ရက်မှာရဲဘော်အာကာအောင်နဲ့ရဲဘော်စမ်းမီအောင်ကြဆုံးခဲ့ရပြီး16ရက်နေ့မှာတော့ရဲဘော်စိန်ပန်းအောင်ကြဆုံးခဲ့ရတယ်လို့သိရှိရပါဗျ။တိုက်ပွဲကပြင်းထန်တဲ့အတွက်အကြဆုံးတွေလည်းရှိနေပြီးပြည်သူတွေအတွက်အများကြီးပေးဆက်ထားကြတယ်လို့ရဲဘော်တယောက်ကပြောပါရယ်။ဆင်အန်လာရှင်အမြင့်ပြည့်ချိန်မုံရေးဖက်ဒရယ်ဒီမိုကရေစီရရှိရေးတန်းတူအခွင့်အရေးရရှိရေးအတွက်စစ်ကောင်စီတပ်ကိုတော်လှန်ရေးကြဆုံးခဲ့ရတဲ့ရဲဘော်တွေကိုအာဇာနည်သူရဲကောင်အဖြစ်အလေးနီပြုမှတ်တမ်းတင်ခဲ့တယ်လို့ KNDF ကပြောပါရယ်။ကရင်ပြည်နယ်မှာနိုဝင်ဘာလ17ရက်နေ့ကနေစတင်ပြီးဖော်ဆောင်နေတဲ့71စစ်စင်ရေးအတွင်းစစ်ကောင်စီတပ်စခန်းတွေနဲ့ဗျူဟာကုန်းတွေကိုသိမ်းပိုက်နိုင်ခဲ့တယ်လို့စစ်ကောင်စီတပ်ဘက်ကတေဆုံးသူရာကျော်ရှိနေပြီကာကွယ်ရေးတပ်တွေဘက်ကလည်းကြာဆုံးသူတွေရှိနေတယ်လို့သိရပါတယ်ရှင်ဒီ VV ရုပ်မြင်သံကြားရဲ့နောက်ဆုံးရသတင်းတွေကိုကြည့်ရှုခဲ့ရတာပဲဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်ရှင်ကျွန်မကတော့ Wendy ပါ